မင်္ဂလာပါမင်္ဂလာပါမင်္ဂလာပါနာမည်လေးပြောပါအောင်ပါလေကျွန်တော်နာမည်ကတော့ဂျီမျိုးလို့ခေါ်ပါတယ်နာမည်ကဘာဖြစ်လို့ဂျီမျိုးဆိုပြီးပေးတာဟော ABCD EFG ရဲ့ဂျီမျိုးပေါ့အမှန်ဒီလိုဗျကျွန်တော်တို့ကတိုင်းသားဆိုတော့မျိုးနွယ်စုနဲ့လာတယ်เนาะမျိုးနွယ်စုတော့ဟိုပီပီတတဆိုကျွန်တော်ကဇမျိုးနွယ်စုဒါပေမဲ့မြန်မာလိုပြန်ရေးတဲ့အချိန်မှာကျတော့ဂျီဖြစ်သွားတယ်အမှန်ဇဇဇအလေးဇဇမင်းလေးပြပါအောင်မအားလို့ဟိုဘက်ဒီဘက်ဒီဘက်မိုက်လေဒီဘက်ဝေါဟာအနောက်ထိနော်ဖဲလေးပြပါအဲမောင်လေးကဒီတိုင်းကြည့်ရအောင်စိတ်ဝင်စားဖို့ကောင်းတယ်သိလားအော်လေပုံပန်းအမေကအမေအဲ့လိုမျိုးတွေပြောတာလေဟုတ်တမီးတို့နေတော့ပွဲကြဒီနောက်ဒီပဲရှိလားမရှိသေးရှာနေတော့မရှာနေတော့မရှာနေတော့ရှာနေတော့လားမရှာသေးလားဟုတ်ဆရာကောင်းလိုက်တာလေဟုတ်လားအမောင်လေးလက်ရှိကဘာလုပ်လို့လဲကျွန်တော်တောင်သူပဲလုပ်တယ်ဗျကြေးကြေးလေးပြောတော့မောင်လေးဟုတ်ကဲ့တောင်သူလုပ်ပါတယ်ဗျအေးအဲ့ဒါမျိုးအဲ့ဒါမျိုးအဲ့ဒါမျိုးဆိုးတော့တယ်အဲ့ဒါမျိုးအဲ့ဒါမျိုးကြားတယ်အဲ့ဒါမျိုး powerful ဘာလို့ site အော်ရေလောင်းပြီး site လေဆိုတော့အခုတော့ကော်လာခါညစိုက်တယ်တခါတချို့ရာသီမှာရောကိုက်လန်နေစိုက်တယ်အမကိုက်လန်နေတို့စိုက်တယ်ပဲနော်ကော်လာခါညဟုတ်တယ်ဒီမလောင်းစိုက်လို့ရရှိသေးလားအေးမဟုတ်အဲ့ဒါသိချင်တော့ဟုတ်လားရေလောင်းကြီးစိုက်တယ်ဆိုရေမလောင်းကြီးစိုက်လို့ရရှိဘူးကော်လာခါညတော့မရှိဘူးရှင်ကရေလောင်းကြီးစိုက်ရတယ်လို့ပြောတယ်အလောင်းဝင်းများစိုက်ရတာရှိလားလို့စပားတွေလို့မိုးနဲ့စိုက်တာမဟုတ်ပြောချင်တာပြောရင်လားပြောရင်ရေဖျမ်းပြီးစိုက်ရတယ်ရေဖျမ်းပြီးစိုက်ရတယ်ကိုယ့်ကိုဖျမ်းပြီးစိုက်တယ်အဲဘယ်လောက်ထိကိုယ့်ကိုယုံကြည်ချက်ထားလဲမျောလင့်ထားလဲတော့တော်တော်လေးကိုမျောလင့်ပါတယ်ဒါပေမဲ့လည်းကိုအစမ်းစားတခုတည်းနဲ့လည်းဖြစ်နိုင်ဖို့တော့ပါစနဲ့ပြည့်တော့မမျောပါဘူးအဲတကယ်လို့တော့ဒီအဆင့်တက်သွားမယ်ဆိုရင်တော့ကိုတက်ကအကြီးတွေပြန်ပြီးတော့လမ်းညွန်လမ်းပြပေးတော့အများကြီးမျောလင့်နေပေါ့ Okay ။ငါလေးဘယ်တစ်ချက်နဲ့ပြိုင်မလဲပြောပါ။အော်ကျွန်တော်ကိုယ်တိုင်ရေးထားတဲ့လမ်းဘေးသားလို့အမိရတဲ့တစ်ချက်နဲ့ပြိုင်ချင်တယ်။ကန်ဂျမလဲကွာလာကန်ဆူလို့ကြုံနာလာလောင်ရဲ့သံဆဲဆူသံတွေကြတာကြနေရနှွေထွေဘူးမေးဆံမွေရအမိုင်းထမမနှချမ်းမရှိရင်သိကောင်းမေမနှချမ်းမနှူးရင်သိကောင်းမေဘယ်စီမှာဖေးမေးရှိမှန်းမသိဘယ်သူကိုဖေးမေးခေါ်ရမှန်းသိသူများတွေလူခုနာနေကြအိမ်မပြောနဲ့မေးဆိုင်ရရင်ဝယ်တော့မရှိတဲ့လမ်းပိသာပြောတယ်တွေ့တွေ့စင်းတယ်ထူးကြတယ်ရမ်းမယ်လို့မောင်လေးရဲ့ artist เนาะ welcome to yangon